88မျိုးဆက်ចောင်းသားកောင်းဆောင်ကိုမင်းကိုနိုင်တဲ့ဖွဲ့ဟာမတ်လ9ရက်နေ့က6မြို့ NLD စိုင်းဘုတ်တင်ပွဲပြီးမကွေးမြို့ကိုသွားရင်းနှံចောင်းမြို့မှာပြည်သူလူထုတွေနဲ့တွေ့ဆုံမှုအတွက်ရင်းနှံចောင်းမြို့ပြည်သူတွေကလမ်းတလျှောက်ကြိုဆိုခဲ့ကြပါတယ်ဒီမှာကစီမျိုးသူပေါ်ပြလာပေါ့လို့ပြတာမကြာခဲ့တဲ့အချိန်မှာတမိုင်းဝင်ရဲ့စိတ်ရှိကြောင်းသားများပြီးဒိတ်ရှိတယ်ကောင်ကောင်ဒီမှာဖြစ်ပါတယ်ကိုမင်းကိုနိုင်ကပြည်သူတွေအနေနဲ့တတိရှိတော်ကိုပြနိုင်တယ်လို့စီကံရှိမှုနဲ့ညီညွတ်မှုကိုလည်းပြသနိုင်ရမယ်လို့ရေနံချောင်းမျိုးကပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်ရေနံချောင်းကအစင်လာကောင်းအနေနဲ့တမိုင်းကောင်းအနေနဲ့ပြည့်နှက်နေတဲ့မျိုးကကျွန်တော်တို့လေးစားကြရပါတယ်အဲ့ဒီအစီအလာကိုဆက်ထိန်းမယ်လို့လည်းယုံကြည်ပါတယ်အခုဆိုရင်စီကံကြရနဲ့ရင်သွားလာမပိတ်ဆို့အောင်စနစ်တကျအားပေးနေတာကအစကျွန်တော်တို့အထူးပြောစရာမလိုအောင်အပြည့်စုံနေတာတွေ့ပါတယ်ကျွန်တော်တို့တပ်ပြည့်များစွာလည်းကြားခဲ့ပြီးပါပြီနောက်ထပ်ကြရမှာစီကံရှိခြင်းနဲ့ညီညွတ်ခြင်းကိုကြားရမှာလဲနောက်ထပ်ကြရမှာတော့ရင်းချက်ခြင်းကိုကြားရမယ်လို့ကျွန်တော်နားလည်ထားပါတယ်အခုကျွန်တော်တို့23နှစ်လောက်အသက်ကြီးဘဝကိုများစွာပေးလိုက်ပြီးတဲ့နောက်မှာကျွန်တော်တို့စိုက်ခဲ့တဲ့အပြင်ဟာအထူးအမှုတွေကတွေ့လာရပါပြီအသီးပွေဖြတ်လာတော့မှာပါအဲ့ဒီရလအဖြစ်အခုအရင်ခွတ်တော်အလံပါတဲ့ခွတ်တော်ပါတဲ့အလံကိုစေလူကံပြုခဲ့ရပြီအခုလိုကျွန်တော်တို့ဒီဘဝနဲ့သာသမီတွေပြန်ဆုံးတဲ့ကြွေးကြီးရှင်းပလို့ရပြီအဲ့ဒီအခွင့်အရေးတွေဟာအလကားရရတာမဟုတ်ဘူးကျွန်တော်တို့ထက်ထက်ကံကပေးစားခဲ့ရတာကျွန်တော်တို့အလကားရတယ်ဆိုတာကျွန်တော်တို့နိုင်ငံရေးမှာဘာတစ်ခုမှမရှိပါဘူးအဲ့ဒါမိဘကူကသဘောတူရတဲ့အခါကျွန်တော်တို့အလကားမရပဲဘူးနော်ထက်ထက်ကံပေးစားခဲ့ရတာဟုတ်ပါတယ်ထက်ထက်ကံပေးခဲ့ရတာ1988ခုနှစ်လူမှုလှုပ်ရှားမှုအတွင်းကြာဆုံးသွားတဲ့ရင်းနှံချောင်းမျိုးကကျောင်းသားတွေအလုတ္တမားကောင်းဆောင်တွေနဲ့ပြည်သူတွေအတွက်ရည်စူးပြီးကိုမင်းကိုနိုင်ကဂုံပြူပန်းစည်းချဂါရဝပြုခဲ့ပါတယ်။ဟာဒီပန်းစည်းလေးက6ရက်7လ88ညနေ9နာရီမြို့မှာဟာဒီရင်းနှံချောင်းမျိုးမှာဆွေးနွေးပေါင်းပြုကြစွာကြာဆုံးသွားတဲ့ကိုကိုချူအတွက်ရည်ရည်ပြီးတော့ပန်းစည်းကိုဆောက်ပါတယ်ဒီပန်းကြီးကတော့နောက်တနေ့ခွန်လေးရဲ့88မှာတပည့်ဆိုင်သားမှာကြဆုံးသွားတဲ့ကိုရာဘူးတဲ့ဒီမန်းပြီးတော့ဆောက်ပါတယ်နောက်ပြောက်ကတော့10ရဲ့88မှာဟောဒီဂျီနန်ကျောင်းမျိုးရဲ့ဒူရဲကောင်းအဖြစ်အသက်ပေးသွားတဲ့ဥပဒေဒုတိယနှစ်ကျောင်းသားကိုတန့်စော်ဦးကိုရည်ရည်ပြီးတော့ဝင်ကြည့်ပါလားခင်ဗျာအော်ဒီပန်းစီကျွန်တော်မစည်းချနိုင်ပါနဲ့အဲ့ဒါကတော့အလုပ်ကမားကောင်းကောင်းတယောက်ဖြစ်တဲ့အော်ဒီရင်းနှံတော်မျိုးရဲ့ဂုံဆောင်အသက်ပေးသွားတဲ့ဥသာဦးနဲ့ကိုကောင်းကောင်းတို့ကိုကြည်ရပြီးတော့ပြုထားပါမယ်ပြီးတော့နောက်ထပ်ဒီမတက်နိုင်တော့တဲ့အော်ဒီရင်းနှံတော်မျိုးနဲ့တကားဒီလိုမှရှိတဲ့လူမျိုးကြီးတက်ကြွေးတိုင်းမှာအသက်ပေးခဲ့တဲ့ရဟန်းရှင်လူဒီလူအပေါင်းကိုကျိုးကျိုးစွာကတော့ရဲ့အနေနဲ့ sorry ပန်းများကိုဆက်ပြီးတော့ဒီကနေ့ပါတော့ဆက်နေပါမယ်ကျွန်တော်တို့တွေဒီနေရာမှာအခုလိုပြန်ပြီးစုံနိုင်တယ်ပြောနိုင်တယ်ဆိုတာတို့တွေအသက်ပေးသွားလို့ပါကျွန်တော်တို့တွေပြေးဆက်ရတယ်ဆိုတာခြောက်ထဲမှာအနည်းငယ်ဆယ်ဝန်းကျင်ကိုပြေးဆက်ရပါတယ်ဒါနဲ့အဲ့ဒီပြေးဆက်မှုတွေကအခုလိုအသက်ကြီးပြေးသွားတဲ့လူတွေနဲ့ရှင်နိုင်ရင်ဘာမှမရှိဘူးဆက်ကလို့တော့ခံစားရပါတယ်အဲဒါကြောင့်မိဘသူတွေကကျွန်တော်တို့ကိုကြိုဆိုနေတဲ့အချိန်တွေမှာပဲအားလုံးအတွက်အသက်ပြေးသွားကြတဲ့ကျွန်တော်တို့ရဲ့သူရဲကောင်းများတွေကိုအရေးကြီးပြုကြပါသူတို့ရဲ့ဘုံကြီးစုတွေကိုတတိယပြေးပါအဲ့ဒီသူရဲကောင်းတွေကိုဝေးထုတ်ပေးခဲ့တဲ့ဟောဒီဒီနေ့ကျွန်တော်တို့ရဲ့ဘုံမူလေဂ
ခုံယူကြပါလို့ကျွန်တော်တိုက်တွန်းပါတယ်အဲ့ဒီနောက်ကိုမင်းကိုနိုင်ကရေနံကျောင်းမြို့ပြည်သူလူထုကိုနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်ကျွန်တော်တို့မိမဆိုတဲ့ပြည်သူတွေနဲ့သူ့သားသမီးတွေဖြစ်တဲ့ကျောင်းသားတွေတန်တွေ့ရဲပေါ်ပါအဲ့ဒီလိုအပါအဝင်မှာကျွန်တော်တို့ခဏတစ်ခုနှုတ်ဆက်တာမဟုတ်ပဲနဲ့ကျွန်တော်တို့တန်ဖိုးထားတဲ့ပြည်သူတွေကိုကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေတို့ကိုပြောပြပြပါအဲ့ဒါကတော့ကျွန်တော်တို့ပြည်သူပြည်သားတွေအရင်ထက်ပိုပြီးတော့တွင်လင်းဖို့လိုကြီးလို့ကျွန်တော်ပြောချင်တာပါခုနကကိုပြည်သူပြည်သားပေါ်လို့ပါအမှောင်ချက်မှာပါဇတ်ပိတ်နားပိတ်လက်ရှိပိတ်ဆိုပြီးကျွန်တော်တို့အသိခံရတဲ့ဇာတ်လက်တွေဟာကျွန်တော်တို့တိုင်းပြည်အစင်းရဲဆုံးနိုင်ငံဖြစ်ခဲ့တယ်နောက်တစ်ခါအပေါ်မှာတင်ရှိနေတဲ့အကျိုးတွေမဆက်နိုင်ဘူးလေဒေဝလီခံရရတယ်အဲ့ဒါဟာအမတန်ရှက်ဖို့ကောင်းပါလေအဲ့ဒါရှက်ဖို့မကောင်းဘူးလားကျွန်တော်တို့အားလုံးဟုတ်တယ်ရှက်ဖို့ကောင်းတယ်အဲ့ဒီလိုရှက်ဖို့ကောင်းတဲ့ရလမျိုးမထွက်အောင်ပြင်းရင်းနဲ့လူပွဲစီဆိုတော့ကျွန်တော်တို့ပြန်ဆောင်ရမှာပါကျွန်တော်ပြောရတယ်လူအပွဲစီတစ်ခုဟာအဲ့ဒီမှာပါဝင်တဲ့ပြည်သူတွေပြည်ထောင်တဲ့အတိုင်းပဲဖြစ်ပါလေပြည်သူတွေကသာဘူးသာလို့ကြောက်နေတယ်ဆိုရင်အဲ့ဒီဒုအဖွဲ့အစည်းကကျွန်တော်အဖွဲ့အစည်းဖြစ်ပါလိမ့်မယ်ပြည်သူတွေကဒါဘလို့ငုံမမကြောက်ဘူးဆိုရင်တခင်အဖွဲ့အစည်းဖြစ်ပါမယ်ပေးတတ်ပြီးတခင်လူနေလားကျွန်လူနေလားလွတ်တော်ရေးဝင်တဲ့အစိုးရဖြစ်စေအမတ်ဖြစ်စေပြည်သူဝန်ထမ်းသာဖြစ်ပြီးပြည်သူတွေကအခရာသာဖြစ်တယ်လို့ကိုမင်းကိုနိုင်ကဆိုပါတယ်ကျွန်တော်တို့ရွေးချယ်ထားတဲ့ကိုယ်စားလှယ်တွေဟာကျွန်တော်တို့ရဲ့အရေးကိစ္စတွေဆောင်ရွက်ပေးဖို့ကျွန်တော်တို့ကခိုင်းစီဖို့ထုတ်လိုက်တာဖြစ်တယ်ဒါကြောင့်လွတ်တော်လည်းဝင်နေအမှတ်ပဲဖြစ်ပါစေလွတ်တော်လည်းကရွေးချယ်လိုက်တဲ့အစိုးရပဲဖြစ်ပါစေအဲ့ဒါပြည်သူရဲ့အစီအခိုင်ပြည်သူဝန်ထမ်းဆိုတာကိုသဘောပေါက်ဖို့လိုပါလေတိုင်းရင်းသားဒေသတွေမှာစစ်မီးတွေမငြိမ်သက်နိုင်သေးတာနဲ့ပတ်သက်ပြီးပြည်တွင်းငြိမ်းချမ်းရေးကိုကောင်းတဲ့ဖို့တည်ဆောက်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းကိုမင်းကိုနိုင်ကပြောဆိုခဲ့ပါတယ်ပြည်သူတို့ပြည်လင်းနဲ့စနစ်ငြိမ်းချမ်းတဲ့စနစ်ငြိမ်းချမ်းရေးကတော့ဒီကတော့တိုင်းသားဒေသတွေမှာတနက်တန်နဲ့စေဝင်းနဲ့တောင်ယာတွေမိရှုခံရတဲ့ဈာတွေမှာတိုင်းသားတွေပြေးသွားနေတာကလေးတွေပြေးဝေးပေါ့ကိုကျွန်တော်ကိုယ်တိုင်ပြည့်ရပါတယ်အချင်းချင်းနဲ့ပြေးစီရပိုင်းပြေးအောင်ကျွန်တော်ပြန်လာတော့ဒုက္ခတဲ့စခန်းတွေမှာသူတို့ခံစားနေရတာဟုတ်လားခေါင်းကိုဖြစ်နေခြင်းမှာနာဖို့ကျွန်တော်တို့ခံစားရလို့ပါညဉ့်ညမ်းလို့ပါတယ်ဒီလေးညဉ့်ညမ်းရှိမှတိုင်းပြည်ပြောက်လို့ရပါမယ်အဲ့ဒီတော့ညဉ့်ညမ်းဟာကိုယ်နဲ့မဆိုင်ဘူးမခံစားဘဲနဲ့အချင်းကြီးဖြစ်နေစိတ်ကြီးဖြစ်နေလေကျွန်တော်တို့မြမကြီးလေပန်းကခံစားရတယ်ဆိုတာပြောက်လို့ပါလေအဲ့ဒါပြည်ရင်းငင်းငန်းနေတာတကယ်မလို့ဘူးလားဘုရားရဲ့ပြည်ရင်းစိတ်ကိုလုံးဝရက်ဆဲမှုလို့ပါအဲ့ဒီဘက်တော့တူပါလားဘုရားရက်ဒီပါလေပြည်ရင်းစိတ်ရက်ဆဲမှာတနတ်တန်နေချုပ်ငင်းပြီးတော့ကြီးစားမြေစားပန်းကြီးပြွင့်လာမှာကျွန်တော်တို့တန်းပြီးသားရမှာပါအဲ့ဒါပြည်ရင်းစိတ်ရက်ဆဲရေးကိုအားလုံးသဘောတူတယ်ဆိုတာသူကပြင်ညာခြင်းနဲ့ဘောတူပါလားဘုရားရဲ့ရင်နဲ့เจ้าမျိုးဟာတခင်အများစုထွက်ရှိရာတခင်မျိုးဖြစ်တဲ့အပြင်တခင်ကိုရောမိုင်းဟာလည်းရင်နဲ့เจ้าမျိုးလဲတော်ဓမ္မယုံမှာတခင်ဘွဲခံယူခဲ့တာဖြစ်တဲ့အတွက်အစင်လာရှိတဲ့မျိုးဖြစ်တယ်လို့ဆိုပါတယ်ရင်နဲ့เจ้าမှာတခင်များစွာထွက်ခဲ့တဲ့မျိုးတို့ပါတခင်များစွာမျိုးပါခဲ့တဲ့ရင်နဲ့เจ้าမှာတခင်များစွာအတိတ်ကံကြမ်းတဲ့မျိုးပါခြင်းဆိုတဲ့အောင်ပဲအနံဘောင်းအနံကိုပြန်ဆိုင်ပါလိလို့ကြေညာရင်ကျွန်တော်နောက်ဆုံးထုတ်ဆက်ပါတယ်ဒီနေ့ဒီကနေ့ဒီကနေ့ဆန်းပြပါမယ်။အောင်မဲအစမှာတော့ဒီကရတယ်နော်။ရင်းနှံကျောင်းမြို့ပြည်သူတွေဟာ88မျိုးဆက်ကျောင်းသားတွေကိုတရင်တနည်းနှုတ်ဆက်ခဲ့ကြပြီးကိုမင်းကိုနိုင်တဲ့ဖွဲ့ဟာမကွေးမြို့ကိုဆက်လက်ထွက်ခွာသွားကြတယ်လို့သိရှိရပါတယ်ရှင်။